မင်္ဂလာပါရှင်ဧပြီလ26ရက်နေ့အတွက်ရရှိထားတဲ့မလို့့အသားအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါရောင်းမယ်ကျွန်မကတော့လွမောင်ပါရှင်အရင်ဆုံးအနေနဲ့ကတော့ဘင်္ဂလားပင်လယ်ဟောအတွင်းမှာဖြစ်ပေါ်နေတဲ့မုံနိုင်သတင်းအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါမယ်ရှင်ဒီမုံနိုင်ဟာဆိုတော့အခုလက်ရှိအခြေအနေရာဆိုတော့တည်တည်တသာပုံမအကောင်းလာတာမျိုးမရှိပဲနဲ့မနှက်ဖြန်30ရက်နေ့မနှက်6နိုင်ခွေအခြေလောက်မှဆိုတော့အရှိမျောက်ဖတ်ကို꿰သွားနိုင်မယ်လို့ မလို့ဝဒပိုင်းညရှင်ဒေါက်တာဦးထွန်းလင်းကခတ်မှန်းထားပါရရှင့်ဒီမုံတိုင်းဟာဆိုရင်တော့9လပိုင်း3ရက်နေ့လောက်မှဆိုရင်ပုံမှန်အားကောင်းလာပြီးတော့အားကောင်းတဲ့ဆိုက်ကလုံမုံတိုင်းအဆင့်အထိရောက်ရှိဖို့အတွက်အလားလာရရှိနိုင်တယ်လို့လည်းခတ်မှန်းထားပါရရှင့်ကျွတ်တေုံမှာကတော့ဘင်္ဂလားပင်လောမြောက်ပိုင်းနဲ့အလေပိုင်းမှာဆိုတော့တိန်အသင်တင်းဖြစ်ထွန်းနေပြီးတော့အက်ပလီပင်လေပင်နဲ့အချံဘင်္ဂလားပင်လေအော်မှာတိန်အသင်တင်းကလည်းတိန်ထူထန်းနေပါဗျာမြန်မာနိုင်ငံမှာဆိုတော့မြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိန်အသင်တင်းကလည်းတိန်ထူထန်းနေပြီးတော့ဇန်နေဒေသတွေမှာကတော့တိန်အသင်အင့်ဖြစ်ထွန်းနေပါရှင့် ရတနဦးအချိန်ဤခတ်မှန်းချက်ကတော့ရခိုင်ကင်မရာမှာတနအေကို72မိုင်းကနေ74မိုင်းတော့မြဝချုံမောကင်မရာမှာဆိုတော့75မိုင်းကနေ78မိုင်းတော့နဲ့ကြံကင်ကင်မရာမှာ78မိုင်းကနေမိုင်း200တော့လေးတက်ခန့်နိုင်ပါတယ်ဆက်လက်ပြီးတော့ဒီကနေ့မနက်ပိုင်းအတွက်ရထားတဲ့မြို့ကြီးတွေရဲ့မူလဝတအချိန်ဤခတ်မှန်းချက်တွေကိုတင်ဆက်ပေးပါမယ်ဂျန်ကူမာကတော့တိမ်အတင်းတင်ဖိတွောင်းနိုင်ပါတယ်ပသိမ်မကွေပငိုးနဲ့ဖအံစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေသားနိုင်တယ်လို့ခန့်မှန်းထားပါတယ် စစ်တွေမေ si e ာ်လမြ ka, ua, ိ ji, ုင်နဲ့တဝယ်စတဲ့ဒီမြို ina, ali, u, ne, are, o, mo, ့ကြီ si းတွေမှာတော့မိ ain, ုးရ ja ွာတော့မှုအလားအလာရှိနိုင်ပါရှင့်။ကျန်တဲ့မြို့ကြီးတွေမှာဆိုရင်တော့ဟာခါမုံရွာတောင်ကြီးဟဲဟိုးနဲ့လိုက်ကောစတဲ့ဒီမြို့ကြီးတွေမှာဆိုရင်တော့နေသားနိုင်တယ်လို့ခံမှန်းရရှိထားပါရယ်။မြစ်ကြီးနားမန္တလေးလာရှိုးနဲ့ကျိုင်းတုံစတဲ့ဒီမြို့ကြီးတွေမှာကတော့မိုးရွာတော့မှုအလားအလာရှိနိုင်တယ်လို့ခံမှန်းရရှိထားပါရှင့်။မိုးချိန်အခြေအနေခံမှန်းချက်အနေနဲ့ကတော့ ကချင်ပီနဲ့လည်းဇကာိုင်းနဲ့အထက်ပိုင်းတင်းနှလာရီတိုင်းဆတဲ့ဒီသေးတာတွေမှာဆိုရင် 20mm ကနေ 40mm ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင့်။နေပူချိန်အချိန်လေးခန့်မှန်းချက်အနေနဲ့ကတော့ကချင်ပီနဲ့ချင်းပီနဲ့နဲ့ရှမ်းပီနဲ့တို့မှာဆိုရင် 30° ကနေ 36° စင်နီဂရိတ်လောက်ရှိနိုင်ပြီးတော့ဂျန်နက်ဒီတာတွေမှာဆိုတော့38ကနေ 43° စင်နီဂရိတ်လောက်ထိရှိနိုင်တယ်လို့ခန့်မှန်းထားပါရရှင့်။ မြမပင်လေပြင်းအခြေအနေခတ်မှန်းချက်အနေနဲ့ကတော့မြမကင်မရာနဲ့ကမ်းလောင်ပင်လေပြင်းနေမှာလိုင်းအနည်းငယ်ကလည်းအသင့်တင့်ရှိနိုင်ပြီးတော့အလိုင်းမြင့်ပြီးတော့တပီကနေ၅ပေလောက်မြင့်တက်နိုင်ပါတယ်ရှင့်။မန္လဲမျိုးနဲ့ဤတွိုက်အတွက်၅ဆစာခတ်မှန်းချက်အနေနဲ့ကတော့ရှစ်နှစ်ရက်မှာတိမ်အသင့်တင့်ဖြစ်ထိုးနိုင်ပြီးတော့ဂျန်တဲ့နောက်၃ရက်မှာဆိုရင်တော့မိုးချွာသွုံမှုအလားအလာရှိနိုင်ပါတယ်ရှင့်။ရောင်မျိုးနဲ့ဤတွိုက်အတွက်၅ဆစာခတ်မှန်းချက်ကတော့မနှက်ဖြံမှာဆိုရင်တိမ်အသင့်တင့်ဖြစ်ထိုးနိုင်ပါတယ်ဂျန်တဲ့နောက်၄ရက်မှာကတော့မိုးချွာသွုံမှုအလားအလာရှိနိုင်တယ်လို့ခတ်မှန်းထားပါတယ်ရှင့်။ နေပြောင်းနဲ့ဒီတွိုက်တွဲင ਾਇ ဆာခတ်မှန်းချက်အနေနဲ့ကတော့၈နှစ်ရက်မှနေတာနိုင်ပြီးတော့7နှစ်နောက်3နှစ်မှဆိုရင်တော့မိုးချွန်သူမအလားလာရှိနိုင်တယ်လို့ခတ်မှန်းထားပါရရှင့်ဆက်လက်ပြီးတော့အာရှမှာရှိတဲ့မျိုးကြီးတချို့ရဲ့မလို့ဝတာအခြေအနေခတ်မှန်းချက်တွေကိုလည်းတင်ဆက်ပေးပါအောင်မရှင်ကျေးဇူးတင်ပါတယ်